ไล่ตัวเจ็ดนี่ไปเลยคุณอาจจะโดนสเปนหม้อเปล่าเนาะมาเลยดูมาดูเปล่าหม้อเดือดเลยนะหม้อเดือดออฟโรดเซนเซอร์ยิงวิ่งเลยเนี่ยมาชุดนี้ขนาดในใจจะโดนเยียบยังอารมณ์ไม่เป็นละบ้าทีนี้เราจะมาเน้นอาจารย์เทรนนิ่งเลยบ่เนาะไปต่อไม่สุดจะโดนจะรู้สึกแล้วส่งจีเลยจ้าโอเคจะต่อไหมตามนี้นะชิดตัวมั้ยเนาะခုကတော့ကျွန်တော်တို့မြောက်ကလဝိုင်းနာနေပြီးတော့လူစုပြီးတော့ဆက်ဖက်ကြတာဖြစ်ပါတယ်လောလောဆယ်ကတော့ကျွန်တော်တို့6ယောက်ပေါ့နော်တမင်နေနားမှာညီလေးတယောက်စောင့်နေမယ်သူ့ဘာတော့ခွန်မယ်ဆိုရင်တော့စုပေါင်း9ယောက်ပေါ့နော်ဒီနေ့ကတော့ကျွန်တော်တို့ဒီတဲကူတစ်ဖက်ပေါ့နော်ပြောရမယ်ဆိုတော့ကျွန်တော်ဒီကနေပြီးတော့အမှတ်3တိုင်းတဲကူကိုသွားမယ်တဲကူကနေမှတစင်ကျွန်တော်တာဇုံကနေပြီးတော့စာတင်လန်းတိုင်းကိုအမှတ်1ကိုပြန်တက်မယ်အမှတ်1ကနေမှကျွန်တော်တို့တရက်ပင်ချောင်းကိုသွားမယ်တရက်ပင်ချောင်းကနေမှတစင်ကျွန်တော်တို့အိမ်ကိုပြန်ရမှာဖြစ်ပါတယ်အဲစုစုပေါင်းကတော့ကျွန်တော်တို့ကီလိုကတော့100ကျော်ကျော်လောက်ရှိမှာပေါ့နော်ကီလို100ဆွန်းဆွန်းပေါ့ဒီတစ်ခါကတော့ကျွန်တော် training သဘောမျိုးလေးပေါ့နော်နောက်ပတ်ကြလို့ရှိရင်ကျွန်တော်ဒီသွားပြန်မိုင်း140လောက်ရှိတဲ့ခရီးတစ်ခုသွားဖို့ရှိပါတယ်အဲ့ဒါကြောင့်ဒီဘက်က training သဘောမျိုးလေးနင်းပြတာပေါ့နော်ပြီးတော့ကျွန်တော်ဝင်းနေပြီးတဲ့အတိုင်းကမအားနိုင်လဲကျွန်တော်မျိုးရင်းမှာပဲနင်းပြနေတာပေါ့နော်အဲ့ဒါကြောင့်ဒီတစ်ခါကမျိုးပြင် training လေးပေါ့နော်နောက်ထွက်လာနေတော့နောက်ကြပါဘူးခု terminal ရှိမှရှိတဲ့ညီလေးတယောက်စီသွားနေတာပေါ့နော်ဒီနေ့ဆိုရင်တော့ကျွန်တော်လူဆုံးကြီးဖြစ်ပါတယ်အောင်မင်္ဂလာဝေးပြီးဆက်ပါပြီဆိုရင်တော့တာမင်နယ်လာရောက်တော့ပါတော့မှတ်သုံးသိဟိုဘဝင်ရမှာတာမင်နယ်လည်းဝင်ရမှာကဲတာမင်နယ်ချင်းရောက်ပါပြီနားမှာကားရင်းနဲ့ပိတ်နေပါတော့သူစုံပြီပေါ့နော်ကဲခုကျွန်တော်လူဆုံးပြီဆိုတော့ဒီတမင်နဲ့အရှိအမှတ်3လမ်းမနေပြီးတော့ပဲတက်တဲ့ရင်နေပြီးတော့ရန်ကုန်မန္တလေးလမ်းဟောင်းပေါ့နော်အဲ0မိုင်ဘက်ကိုအရင်သွားမှာဖြစ်ပါတယ်ကျွန်တော်တို့ဒီ training လေးနေတဲ့အပတ်မှာဒီကားတွေတော်တော်များများစီစောက်နေတဲ့အချိန်ပေါ့နော်အဲဓာတ်စီဆိုင်ကြီးနားမှာကားတွေတော်တော်များပိတ်နေတယ်ဒီအမှတ်3လမ်းမှာဆိုရင်လေအဲဒီ toll gate ကျော်ပြီးတော့တော်တော်များရောက်တဲ့အထိပေါ့နော်ကားတွေတန်းစီနေအောင်တွေ့ရမှာဖြစ်ပါလေနွယ်ခွေနွယ်ခွေလမ်းဆုံးပေါ့တော့ကားတွေကျက်နေပေါ့နော်သူကဒီနားစီဆိုင်မှာရှင်းမှာတော့ toll gate ပေါ့ toll gate ကိုကျွန်တော်ဒီဘက်လမ်းနဲ့သွားနေရတယ်တော့မှာစပိန်သွားမယ်လမ်းရှိအောင်ကဟုတ်မှရှိတယ်ကဲတိုးခေးရောက်ပြန်ထွက်လို့ရပါမလားမသိဘူးဘဘကိုပြန်ထွက်လို့ရပါမလားမသိကြည့်ရအောင်ပိတ်တော့လေစပိန်ထမ်းပြီးထွက်တာပေါ့တော့ကကားကြီးပိတ်နေပါလေလောထွက်သွားတာကောင်းမယ်လားဒီတိုးကြီးရဲ့အဝင်ရောအထွက်ရောမှာကားတွေပိတ်နေတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကအဲ့ကားတွေရဲ့ဘယ်ဘက်ဘေးကနေကတ်ပြီးတော့အသားလေးပဲနင်းသွားအောင်ဖြစ်ပါတယ်ကျန်ရင်ပဲနော်လုံးဝပိတ်နေတာအခုတိုးကြီးကျော်လာပြီပေါ့နော်ဒီနားမှာတော့ကားပြန်ချောင်းသွားပြီပေါ့နော်ဒီနားမှာစီတိုင်းမှာကျက်နေတာပေါ့ကားရှင်းပါဆိုရင်တော့ကျွန်တော်အမှတ်ခွန်လမ်းဆောင်ရောက်တော့မှာပေါ့နော်အမှတ်ခွန်လမ်းခွဲပေါ့ကျွန်တော်တို့ကတော့ဒီတက်တယ်ပဲသွားပြီးတော့ကျွန်တော်မန္တလေးလမ်းပေါ်တော့ဖြစ်ပါလေဒီလမ်းစုံလေးကတော့အမှတ်3လမ်းနဲ့အမှတ်9လမ်းနဲ့စုံတဲ့နေရာလေးပေါ့နော်ရှင်းမှဆိုရင်ကျွန်တော်တို့ရန်ကုန်မန္တလေးလမ်းပေါ်ရောက်တော့မယ်လမ်းဟောင်းပေါ့နော်ရှင်းမှရန်ကုန်ပဲခူးလမ်းပေါ့နော်ရန်ကုန်မန္တလေးလမ်းဟောင်းအမှတ်3လမ်းတော့ရောက်ပြီပေါ့ကျွန်တော်တို့ကညာဘက်ခွေသွားမှာဖြစ်ပါလေဒီနေ့ဗီဒီယိုလေးကတော့ကျွန်တော်လက်မနာခင်မှာတင်ဖို့ကြံနေသေးတဲ့ဗီဒီယိုသုံးပုတ်ထဲကတစ်ပုတ်ဖြစ်ပါတယ်။အဲဒီဗီဒီယိုပြီးသွားရင်တော့နောက်ထပ်2ပုတ်ရှိသေးတယ်ဗောနော်။အဲ့ဒါပြီးသွားရင်တော့ကျွန်တော်လက်ပြန်ကောင်းသွားရင်စပင်းခီးစင်တွေပြန်ဆပြီးတော့ဗီဒီယိုလေးတွေတော့ရှော့တင်ပြီးသွားမှာဖြစ်ပါတယ်။တဲကူမျိုးနေတယ်ကိုစဝင်လာပြီ။ဆွဲလာဆွဲလာ။ရှင်းမှာတိုးကိတ်ရောက်တော့မယ်။ဒါတော့လဲကူတိုးကိတ်ဝင်လေးပေါ့နော်လဲကူတိုးကိတ်ကျော်လာပြီပေါ့နော်ကျွန်တော်လဲကူတိုးကိတ်ကျော်ပြီးလို့နည်းနည်းလေးဆက်နေသွားတယ်နည်းဒီနားမှာကားတွေပိတ်နေပေါ့နော်အဲဘာဖြစ်လို့လဲဆိုတော့ဒီနားလေးမှာစီဇန်လေးရှိရတဲ့အတွက်ကြောင့်မလို့စီလာတန်းစီတာဖြစ်ပါတယ်အဲအဲ့ဒါကြောင့်မလို့ကျွန်တော်တို့ကဒီကားစုကားကြားလေးကနေဝင်ပြီးတော့သွားရတယ်တခါကြရင်လည်းလမ်းရဲ့ဘယ်ဘက်ချမ်းကနေပြီးတော့ယူပြီးတော့အဲနင်းပြီးတော့သွားရတယ်ပေါ့နော်အဲ့လိုလေးတွေရှိပါတယ်ပြီးသားနော်တော့ဟိုဘာဒီမှာကားကျက်နေတာဖြစ်ပါလေ။ကျန်
ကျုံးကလေးကျုံးကလေးကျုံးကလေးကြည့်ပါအဲကူမြို့တဲ့ဝင်ပါပြီကျိုးစိုးပါကြီးတဲ့လဲကူမြို့နေလဲကူမြို့တဲ့လဲကူမြို့တဲ့ရောက်လာပြီတော့ရှေ့မှာလဲကူသေးပေါ့ကဲရှေ့မှာဂုံးတက်ပြီဒီတရားကတော့ကျွန်တော်တို့လဲကူတာဆောင်မရောက်ခင်မှာတွေ့ရမယ်ငမိုးရိပ်တရားပေါ့နော်အဲဒီတရားကိုကျွန်တော်တို့ဖြတ်ပြီးလို့နည်းနည်းလေးဆက်နေသွားလို့ရှိရင်လဲကူတာဆောင်ရောက်မှာဖြစ်ပါတယ်လဲကူတာဆောင်ရောက်လို့ရှိရင်ကျွန်တော်တို့ကညာဘက်ကိုချိုးပြီးတော့လဲကူစားတလင်းလမ်းပေါ်တက်မှာဖြစ်ပါတယ်ရှေ့ရောက်လို့ရှိရင်တာဆောင်ပေါ့နော်တာဆောင်ရောက်ကျွန်တော်တို့ကညာဘက်ကိုကွေ့ပြီးတော့စားတလင်းလမ်းပေါ်တက်မှာဖြစ်ပါတယ်ကွေ့ပါမယ်နော်ကျွန်တော်ခုနကလဲကူတာဆောင်ကနေပြီးတော့ညာဘက်ကိုကြွေပြီးတော့တက်လိုက်တယ်ဒီလဲကူစားတလင်းလမ်းပေါ့နော်အဲဒီလမ်းတိုင်းတဲ့တွေနေသွားပြီးတော့ကျွန်တော်တို့အမှတ်နှစ်လမ်းပေါ်ကိုသွားမှာဖြစ်ပါတယ်အဲအမှတ်နှစ်လမ်းနဲ့လဲကူစားတလင်းလမ်းနဲ့စုံတဲ့နေရာကိုစားတလင်းလမ်းစုံလို့ခေါ်တယ်ပေါ့နော်အဲကျွန်တော်ခုနကလဲကူတာဆောင်ကနေပြီးတော့စားတလင်းလမ်းစုံတီကိုစုစုပေါင်း9မိုင်ဝေးပါတယ်အဲ9မိုင်နေပြီးွားရင်တော့ကျွန်တော်တို့စားတလင်းလမ်းစုံရောက်မယ်စားတလင်းလမ်းစုံရောက်လို့ရှိရင်ကျွန်တော်တို့ကညာဘက်ကိုချိုးပြီးတော့အမှတ်နှစ်လမ်းပေါ်တက်မှာဖြစ်ပါတယ်ကဲလမ်းလေးကတော့နည်းနည်းလေးချင်းနေတဲ့နေရာလေးလိုရှိနေတာပေါ့နော်ဒီလမ်းကရှုခင်းနေတာတော်တော်မိုက်တယ်ပေါ့နော်ဒီတော့ကျွန်တော်တို့နေမိုးဆောင်300တီပတ်လေလုံးနေနေတဲ့လမ်းဖြစ်ပါတယ်ကဲတဲကူမျိုးနောက်ထပ်ဆိုင်းဘူးလို့ပေါ့နော်ဒီလဲကူစားတလင်းလမ်းနဲ့ပတ်သက်ပြီးတော့ကျွန်တော်မှအမှတ်တရနေအများကြီးရှိခဲ့တယ်ပေါ့နော်ရင်းတော့ကျွန်တော်စတကုံးလေးပဲသွားလို့ရှိရင်အဖောင်ကြီးလမ်းနဲ့ပြန်ဆင်းလာပြီးတော့တာဆောင်ရောက်လို့ရှိရင်လဲကူစားတလင်းလမ်းနဲ့ဖြတ်အမှတ်နှစ်ကနေပြန်အဲ့လိုမျိုးလေးတွေပေါ့နော်အဲပြီးတော့ဒီခါကြီးရောက်လို့ရှိရင်ကျွန်တော်ကြိုက်ပြီးပါဖျားသွားတယ်လကုံးပြင်ဆဲသွားတယ်အဲကြီးလေးကြီးလမ်းပေါ့နော်အဲ့လမ်းနေနေအဲ့လိုမျိုးလေးရှိရင်ရလို့ရှိရင်ကျွန်တော်ဒီလဲကူစားတလင်းလမ်းဖြတ်ပြီးအမှတ်နှစ်ကနေပြီးတော့ပတ်ပြီးပြန်ကြတာပေါ့နော်အဲ့လိုအမှတ်တရလေးတွေတော့ရှိခဲ့ပါတယ်ဒီနေ့ကျွန်တော်တို့နင်းတာ training သဘောမျိုးလေးဆိုတော့လမ်းမှာတိတ်မနာပဲနဲ့ပုံမှန်လေးပဲနင်းနေကြတာဖြစ်ပါတယ်အခုတက်ညီလက်ညီနင်းနေကြတဲ့ bro တွေကိုကျွန်တော်တစ်ချက်လောက်ရိုက်ပြပြမယ်เนาะဆက်လာไปนี่ဒီနားမှာတော့အကွေအကြီးတစ်ခုရှိတယ်ဗောနော်ဒီအကွေနားမြင်ငွေကတော်တော်လေးကိုလှပါတယ်ဗီဒီယိုထဲမှာထပ်ဟိုအပြင်မှာပို့ပြီးတော့လှတယ်ဗောနော်နားအကွေကြီးပါပဲကျွန်တော်ရှေ့ကိုနည်းနည်းဆက်နေသွားရင်တော့စားတလင်းလမ်းဆောင်ရောက်ပြီဖြစ်ပါတယ်စားတလင်းလမ်းဆောင်ရောက်လို့ရှိရင်ကျွန်တော်တို့ကညာဘက်ကိုချိုးပြီးတော့အမှတ်နှစ်လမ်းပေါ်တက်မှာဖြစ်ပါတယ်အမှတ်နှစ်လမ်းပေါ်တက်ပြီးသွားရင်တော့ကျွန်တော်တက်တက်ကြီးပဲဆက်နေသွားမှာပေါ့နော်အမှတ်နှစ်ပေါ်ရောက်ပြီပေါ့နော်ကျွန်တော်ရောက်တဲ့ချိန်ကတော့နေပူသွားအတွက်ကြောင့်မလို့နည်းနည်းလေးတော့ပင်ပန်းနေပြီပေါ့နော်နောက်ကျသွားတော့နေပူသွားဒီအမှတ်နှစ်လမ်းကလည်းတခါတလေကြောက်လို့ရှိရင်လေရန်တိုက်တယ်ပေါ့နော်အဲကျွန်တော်တို့အခုဒီအမှတ်နှစ်လမ်းကနေပြီးတော့တက်တက်ဤနေသွားမယ်နေသွားပြီးတော့ကျွန်တော်ရှန်တေးယူပါတို့ကြော်ပြီးတော့နင်းနေဆက်နေသွားလို့ရှိရင်၄000ကံအောင်ရောက်မယ်ပေါ့နော်အဲ၄000ကံရောက်ရင်တော့ကျွန်တော်တို့က၄000ကံဈေးဘက်ကိုချိုးပြီးတော့တက်တက်ဤဆက်နေသွားမယ်အဲဒီမှာကျွန်တော်တရက်ပင်ချောင်းအောင်ရောက်မယ်ပေါ့နော်အဲတရက်ပင်ချောင်းကနေမှတစ်ဆင့်ကျွန်တော်တို့ဒီဘကိုးမြစ်လမ်းကိုသွားမယ်ဘကိုးမြစ်လမ်းကနေတက်တက်ဤနေသွားမှာပေါ့နော်အဲဒီမှာမြင်ကွင်းတွေကတော်တော်လှပါတယ်ကဲရထားလမ်းပြက်အဲ့ဒါပြီးသွားရင်တော့ကျွန်တော်တို့ကိုရမယ့်နေရာပေါ့နော်တရက်ပင်ချောင်းဘက်ကိုသွားမယ်ကိုရမယ်နော်ရိုက်တော့မှဖြစ်ပါတယ်နားလေးရတော့လမ်းနည်းနည်းဆူပါလေဒီကွေ့ပြီးတော့ကျွန်တော်နည်းနည်းလေးဆက်နေသွားလို့ရှိရင်လမ်းရဲ့ဘယ်ဘက်ချမ်းမှာလမ်းကွေးတစ်ခုတွေ့မှာပေါ့နော်အဲ့လမ်းကွေးရအောင်ကျွန်တော်တို့ကဘယ်ဘက်ချမ်းအောင်ချိုးရအောင်ဖြစ်ပါလေနည်းနည်းလေးတော့ဆက်နေရအောင်ပေါ့ဘယ်တော့ရှိဘူးဒီလေသွားမှာဖြစ်ပါလေချင်းမှာကားရပါနော်ဒီကမှာဟိုမှာကားရပါရနေပြီတဲ့ရင်နေမှာရှင်းနာမှာကျွန်တော်ရေးဒီပိုင်ဝယ်ပြီးတော့နောက်ဆောင်နေတော့မှာဖြစ်ပါလေဒီမှာပဲဝယ်လိုက်တော့မယ်ဆက်ဒီမှာရေးလေးပါလေးဝယ်လိုက်အောင်ပေါ့နော်ကျွန်တော်ဒီကျွန်တော်ရေးတောက်ပြီးတော့နားပြီးတော့ပြန်ထွက်ပြီပေါ့နော်
ကျွန်တော်ဒီလမ်းကြီးတိုင်းတည့်တဲ့နေပြီးတော့တရက်ပင်ချောင်သွားမှာဖြစ်ပါတယ်။တရက်ပင်ချောင်မရောက်ခင်မှာအမှတ်တရအနေနဲ့ကျွန်တော်အားလုံးအဖွဲလိုက်စပိတ်မှောက်ကြတယ်ပေါ့နော်။အဲမှောက်တဲ့လူဦးကြီးကတော့စုစုပေါင်းကျွန်တော်အပါဝင်၄ယောက်ပေါ့နော်။မှောက်တဲ့ပုံစံကိုကျွန်တော်အသေးစိတ်လေးမရိုက်ကူးလိုက်ရဘူး။ဒါပေမဲ့ကျွန်တော်အချမ်းမင်းလေးပြောပြရမယ်ဆိုရင်တော့ကားလမ်းတစ်ဖက်ချမ်းကနေပြီးတော့ကားတစ်စီးကနေပြီးတော့ဒီတုတ်တုတ်ကိုကြော်လာတာပေါ့နော်။သူကလည်းအချိန်တော်တော်ပါတယ်။လမ်းကြီးဒီဘက်ချမ်းကိုလည်းတော်တော်ယူထားတယ်ပေါ့နော်။အဲ့တော့ကြောင့်လို့ကျွန်တော်တို့ကစိတ်ပူပြီးရှောင်လိုက်တဲ့အချိန်မှာဘီနာကဘလိုနဲ့ချိတ်ပြီးတော့လဲကြတာပေါ့နော်။အဲကျွန်တော်နဲ့နောက်ဘလိုတယောက်ကအရှိဆုံးမှရှိနေတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ပေါ်ကိုစပိတ်နေပြီးတယ်။ကျွန်တော်ခေါင်းပေါ်စပိတ်နေစီရဒုတ်တုတ်ဆိုပြီးရိုက်တယ်။ပြီးတော့ကျွန်တော်ကတ်တရနဲ့ခေါင်းနဲ့စောင့်နေပေါ့နော်။ကန်ကောင်းတာတော့အုတ်ထုတ်ပါတဲ့အတွက်ကြောင့်မလို့ကျွန်တော်ဘာမှမဖြစ်သွားဘူး။အဲဒါမဲ့လက်ကတော့တော်တော်နာသွားတယ်ပေါ့နော်။လက်ကတော့ပြီးခဲ့တဲ့ဗီဒီယိုမှာကျွန်တော်ပြောတဲ့အတိုင်းပဲအယိုးတော်နာသွားတယ်။ပြီးတော့ကျွန်တော်နဲ့တူအရှိမှရှိတဲ့ဘလိုကလည်းအဲသူလည်းဒူးတွေနာသွားတယ်။ပြီးတော့လက်ဒီတောင်စစ်တွေနာသွားတယ်ပေါ့နော်ပြီးတော့အနောက်ကဘလူတွေကလည်းဂျွန်းထိုးတဲ့ဘလူကတယောက်ပေါ့နော်နောက်ဘလူကကျတော့ဒီတိုင်းလဲသွားတဲ့ဘလူကတယောက်ဆိုတော့သူတို့လည်းပုံးပဲ့တာတွေဖြစ်သွားတယ်အဲလက်ဖလောင်းတွေပေါ့နော်လက်ဖွားတွေမှာလည်းပုံးတာတွေပဲ့တာတွေဖြစ်သွားတယ်ပေါ့နော်အဲကျွန်တော်ဘူကမှာတော့ဒီတစ်ခေါက်မှောက်တာတော့အကြီးဆုံးပဲအကြီးကျယ်ဆုံးဖြစ်တာပေါ့နော်အဲကျွန်တော်ကန်ကောင်းတာတော့အုတ်ထုတ်ပါလို့ပေါ့နော်အဲ့တော့ကြောင့်မလို့ကျွန်တော်တို့စပိန်စီးလို့ရှိရင်အုတ်ထုတ်ဆောင်မှုအရေးကြီးပါတယ်ကဲဒီပြင်ကြောင်လည်းရောက်ပြီပေါ့နော်ကျွန်တော်ခုနကစပိန်အုတ်စုလိုက်ကြီးလဲသွားတယ်လေးစီကျွန်တော်ဒီရှေ့လမ်းကနေပြီးတော့ကြွေးရမှာပါနော်။ဗကုံးမြစ်လမ်း။ညနေတက်တဲ့နေမှာမှာဖြစ်ပါလေ။ဒီလမ်းပေါ်မှာဓပုံရိုက်လို့ကောင်းမဲ့နေရနှစ်နေရာရှိတယ်ပေါ့နော်။ပထမတနေရာကတော့ကျွန်တော်တို့ off-road ဆန်ဆန်ရိုက်လို့ရမယ့်နေရဖြစ်ပါလေ။အဲ့နေရာကတော့ကျွန်တော်နည်းနည်းလေးဆက်နေသွားရင်တဲပုံကြီးတွေ့မယ်ပေါ့နော်။အဲတဲပုံကြီးတွေနားမှာကျွန်တော်ကြိုက်နေတဲ့တဲပုံနားမှာသွားပြီးတော့ off-road ဆန်ဆန်ရိုက်လို့ရပါတယ်။ကျွန်တော်နမူနာရိုက်ထားတဲ့ပုံတွေကိုလည်းထည့်ပြပေးမှာဖြစ်ပါလေ။အဲဒုတိယတနေရာကတော့ကျွန်တော်မြစ်ပြင်ရှုခင်းနဲ့ရိုက်လို့ရမယ့်နေရလေးတွေဖြစ်ပါလေ။ကျွန်တော်အဲ့ဒါကိုလည်းရှေ့မှာဆက်ပြီးတော့ပြပေးမယ်နော်။ရှင်းမှာ view ကောင်းတဲ့လမ်းလေးရောက်တော့မယ်နော် view ကောင်းတဲ့နေရာလေးတွေပေါ့နော်ဟိုမှာတဲပုံကြီးတွေ့ပြီအဲဒုတိယတဲပုံရှိသေးလားမင်းနားလေးမှာတဲပုံရဲ့လို့ကောင်းတယ်နော်ဒါကတော့ပထမတွေ့ရမယ့်တဲပုံကြီးပေါ့နော်အဲ့နာမှာ off-road ဆန်ဆန်ရိုက်လို့ရတယ်ကျွန်တော်တို့ကအဲ့နာမှာမရိုက်ပင်နဲ့နည်းနည်းလေးဆက်နေသွားပြီးတော့ရှေ့မှာဒုတိယတွေ့ရမယ့်တဲပုံကြီးပုံရှိမယ်ပေါ့နော်အဲ့ဒုတိယတဲပုံမှာကျွန်တော်ရိုက်ကြမှာဖြစ်ပါတယ်ဟေးဒီနားမှာကျွန်တော်ခဏနားမှာဖြစ်ပါတယ် off-road ဆန်ဆန်ငင်ကွေးလေးမြင်ရမှာဖြစ်ပါတယ်ခဏနဲ့ကြာရင်ကျွန်တော်ရိုက်ပြပါမယ်နော်ခုနကကျွန်တော်စပိတ်မှောက်သွားတာပေါ့နော်ပေါက်သွားတယ်လေးစီးချိတ်ပြီးတော့မောက်သွားတယ်ဟိုတရက်ပင်ကြောင့်အဝင်လေးမောက်ဟိုအဲ့ဒါတော့ဗီဒီယိုထဲမှာကျွန်တော်မရိုက်လိုက်ရအောင်ကျွန်တော်ကဒီမှာပခုံးနေဒီအယိုးတွေထိသွားတယ်ပေါ့နော်ဥမာလည်းဒီမှာဒူးပြဲမောက်တယ်လူတွေကမောက်တယ်ဒူးပြဲသွားတယ်ဒီတံတောင်ပြဲသွားတယ်ဒီကိုလည်းပါကျွန်တော်နှစ်ယောက်ကအဓိကပေါ့နော်ဒီမှာဆရာပေါ့ကျွန်တော်တို့ဒီနေ့သူနာပြုတ်ပေါ့နော်ဒါကတော့ဒီနားလေးမှာကျွန်တော်တို့တယောက်ချင်းစီရိုက်ထားတဲ့ off-road ဆန်ဆန်ဓာတ်ပုံလေးဖြစ်ပါတယ်ကျွန်တော်အမြန်လေးပြသပေးမယ်နော်ကဲအခုကျွန်တော်ဓာတ်ပုံရိုက်ပြီဆိုတော့ဒီနားနေပြီးတော့ပြန်ထွက်တော့မှာဖြစ်ပါတယ်ကဲသွားကြလို့ကျွန်တော်ထိခိုက်တယ်ဒီကိန်းနားကြည့်နေတယ်ကျွန်တော်တို့ view point ကိုသွားပါမယ်နော်ကန်နာကန်နာပေါ့ကန်နာကိုသွားပါကျွန်တော်တို့ခုသွားနေတဲ့ view point ကတော့ခုနကကျွန်တော်ဓာတ်ပုံရိုက်တဲ့တဲပုံကြီးနေတာနေဆိုရင်တော့နည်းနည်းလေးတော့ကြာကြာလေးနင်းရသေးတယ်ပေါ့နော်အဲ့လိုနင်းရင်လည်းကျွန်တော်လမ်းရဲ့ဘဲဘဲချမ်းမှာကန်နာလက်ပုံစံမျိုးလေးလုပ်ပေးထားတယ်ပေါ့နော်အဲ့နေရာလေးကိုရောက်လို့ရှိရင်ကျွန်တော် view point ရောက်ပြီပေါ့အဲ့နေရာမြင်ကွင်းလေးတွေတော်တော်လေးကိုလှပါတယ် view point ပေါ့နော်ဟာဘယ်လိုရောက်ဆင်း off road တွေအောင်ဆင်းချပါကျန်ဘိန်းပေါ့မယ်နော်တတိဒါပလင်းခွဲတွေပါရှိမှဆိုလို့ကဲဒီနားလေးကတော့ view point ပေါ့နော်အရင်တော့ကတော့ဟိုးဘက်ကနေပြီးတော့ရှိတယ်အခုကတော့ဒီနားမှာမြက်ပင်လေးကြီးရှိနေတာပေါ့နော်ရေတက်လို့ရှိရင်ရေကဒီနားအထိကိုတက်တာပေါ့နော်ရှုခင်းကတော့တော်တော်လှပါတယ်အခုကနေတော်တော်ပူနေတော့ကျွန်တော်ဒီမှာတိတ်နားလို့မကောင်းဘူးပေါ့နော်နေရိတ်နေတော့ကောင်းတာပေါ့ဒီမှာအရေးကတော့တိတ်မရှိဘူးဒီမှာအပင်လေးနေနေတော့ရှိတယ်ပေါ့ကဲအခုကျွန်တော်ပြန်ပြီးတော့ညထွက်ခွာတော့မှာဖြစ်ပါတယ်အခုကျွန်တော် view point ကနေပြီးတော့ပြန်လဲထွက်ခွာပြီပေါ့နော်လမ်းလေးကတော့တော်တော်နင်းလို့ကောင်းတဲ့လမ်းနေတယ်မှာတော့ပါတယ်ပေါ့နော်ဒါပဲလမ်းလေးကနည်းနည်းကျင်းတယ်ကားကြီးတွေဖြတ်တဲ့တဲ့တော့ကြောင့်နည်းနည်းလေးတော့သတိထားရပါတယ်ကျွန်တော်အခုဒီကနေပြီးတော့တက်တက်သွားမယ်သွားပြီးတော့ကျွန်တော်ရွှေလီလမ်းတို့ပါလို့ပေါ့နော်အဲ့ဒါနေဖြတ်ပြီးတော့ကျန်းစစ်သားလမ်းကနေပြီးတော့ကျွန်တော်ဖြတ်ပြီးတော့ပြန်ကြတော့မှာဖြစ်ပါတယ်ဒ
ီ training လေးမှာကျွန်တော်စပိန်မောက်ပြီးတော့အတီးတီးဒဏ်ရာလေးတွေရသွားတယ်။အဲကျွန်တော်မှလည်းဒီလက်ရိုးမှာဒဏ်ရာဖြစ်သွားတဲ့ကြောင့်မလို့ကျွန်တော်စေကန်တော့ပြရတယ်။အဲဓမ္မရဲ့ကြည့်တော့ဓမ္မအခြေအနေကောင်းတယ်ပေါ့နော်။အဲဒါပေမဲ့ဆရာဝန်ကပြောတာတော့နှစ်ပတ်သုံးပတ်လောက်တော့နားလည်အောင်နဲ့နားပြီးတော့မှပြန်စည်းဆိုတော့အဲနောက်တဲ့နှစ်ပတ်သုံးပတ်လောက်နေမှပဲကျွန်တော်အသွားပြန်မိုင်140လောက်ရှိရဲနေချင်းမြန်ခီးခုကိုသွားဖို့ရှိပါတယ်။အဲအဲ့ဒီအရလေးခီးသွားပြီးဝင်လဲအဲ့ဗီဒီယိုလေးတွေလည်းတင်ပေးမယ်။အဲပြီးတော့ဒီကြားထဲမှာလည်းကျွန်တော်တင်ပေးစရာဗီဒီယိုလေးနှစ်ခုလောက်ကြံသေးတယ်ပေါ့နော်။အဲအဲ့ဒါကြောင့်မလို့ဗီဒီယိုကတော့အဆက်မပြတ်ပဲနဲ့ကျွန်တော်ဆက်ပြီးတော့တင်ပေးနေမှာဖြစ်ပါတယ်။โอเคဒီနေ့ကတော့ဒီလောက်ပါပဲခင်ဗျာအားလုံးဆုံးသတ်ကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နောက်ဗီဒီယိုတွေမှာပြန်တွေ့ကြမှာနော်